မင်္ဂလာပါကျွန်တော်ကြားပေါင်းနဲ့လူငယ်ခေတ်ပူပေါင်းတင်ဆက်တဲ့စိတ်လွင်ပြင်စီဇန်2ကနေအားလုံးကိုပြန်လည်ကြိုဆိုပါရစေ။အတန်ဖိုင်တွေစတိုက်ပို့ပြီးနေကြတာကိုလည်းအားလုံးကိုကျေးဇူးတင်ပါတယ်။ဒီတစ်ပတ်အတွက်ကျွန်တော်စီရောက်လာတဲ့အတန်ဖိုင်လေးကိုဖွင့်ကြည့်အောင်။ကျွန်မကမီဒီယာကိုလုပ်ငန်းထဲမှာပဲလက်ပတ်နေတဲ့အလုပ်တစ်ခုပေါ့။တက်လုံးမှာတော့အလုပ်နားထားအကြောင်းအကြောင်းနေကြအောင်။ဆိုတော့ဒီအာနာသိမ့်ပြီးနောက်ပိုင်းမှာလုပ်ဒီလုပ်ကလည်းအရင်ခက်ခဲလာတယ်၊မွန့်ကျက်လာတယ်တော့ရုံမှုတွေမရှိတော့ဘူးလှုပ်မှုတွေမရှိတော့ဘူးလှုပ်တွေရင်လို့လှုပ်လို့မရဘူးလှုပ်တွေမကောင်းဘူးပြောရရင်ဟိုကို့အတွက်ပေါ့နော်လှုပ်ကန်ခွန်းလန်းလေးနဲ့နေနေတဲ့စာသဖြင့်ပေါ့အဲ့လိုအခြေအနေကြီးနဲ့ရုံကန်နေရရင်လည်းစိတ်ကပိုအားငယ်လာတယ်ပိုပြီးကြောက်ရွံ့စိတ်တွေဖြစ်လာတယ်ပိုပြီးလဲဝမ်းနည်းလာတယ်ပေါ့နော်ကို့ဘာတွေခက်ခဲနေလဲကို့ဘာတွေဖြစ်နေလဲပြောချင်ရင်တောင်မှပဲပေါ့နော်အော်ကို့တယောက်ထဲမှာမဟုတ်တာလေးဆိုတဲ့စိတ်ကမဲတော့ဝင်တာပေါ့နော်။ဟိုအဲ့လိုစိတ်တွေဝင်ပြီးတော့ဘာမှဘယ်တော့မှလည်းမပြောဖြစ်ခဲ့ဘူးပေါ့နော်။ဒီအောက်ထည့်ပဲအဲတန်းဟိုကျိတ်ပြီးတော့ပဲဒီဖြည့်ရှင်းတာပေါ့နော်။ဒါပေမဲ့တစ်ခါတလေတော့ဟိုလေပြောပြခြင်းနဲ့ဟွာ။အဆင်ပြေမနေဘူးပေါ့နော်။ငါတော်တော်ကြီးအဆင်မပြေဖြစ်နေတယ်။ပြောပြခြင်းနဲ့အယောက်ယောက်ရဖွက်လိုက်ခြင်းတော့ပေါ့နော်။ဒီအောက်ထည့်ရုံးကန်ရတာပေါ့။လွယ်မနေအဲ့ဒါကိုလေစိတ်ညက်ခါလေးမှရပ်ပင်မှန်းနေပြီဆိုပြီးတော့လွတ်ချထားစီ။အော်ငါအလုံးလွတ်ချပြီးထောက်သွားတော့မယ်ဆိုပြန်တော့လေ။သူများတွေကရှင်သန်ဖို့တော့အများကြီးကြိုးစားရုန်းကန်နေရအချိန်မှာငါလွန်လွန်နဲ့လူမျိုးရှုံးပြီးလို့လေမဖြစ်ပြန်ဘူးဆိုတော့စိတ်ကဝင်လာပြီးတော့မြင်ရတော့အတက်ထားတယ်ပေါ့နော်။ဒီနိုင်သူကြီးပေါ့တောက်ခံလို့ရသူကြီးပေါ့အကုန်လုံးဟိုတောက်ခံထားတယ်ပေါ့နော်။ဒါပေမဲ့တကယ်ပြောရရင်တော့ရန်ပြူလေးစီနေရတော့အပန်ပဲဒီနောက်ပိုင်းမှာခါလီကြရင်ကို့ကိုတသိမလားဆိုပြီးတော့လေအသိသွားရင်ကောင်းမှာပဲလို့စိတ်ဆိုရဲစိတ်ကလည်းမြင်းတော့ဝင်လာခါကျအဲ့တွေ့ကိုအရင်လေဖဲထုတ်ရတယ်ပေါ့နော်မိုးချက်လာတော့ဘာရဲလို့မဟုတ်ဘူးပေါ့နော်တကယ်တော့ဒါကလည်းအဖြေမဟုတ်ဘူးဆိုတော့တိတိခါလောက်ကလေးပဲလေတကယ်တော့တစ်ခါလောက်ကလေးပဲအလိုဖွှတ်ချထားရလိုက်ချင်ရဲ့ပြမနေရလို့လည်းခံစားရလို့ပေါ့နော်။ဒါမှရင်ဖွင့်မယ်ဆိုတော့လေသူမှမရှိရော။ကြီးရတဲ့စချဲ့ဒီကလေးရအလုံးကတေပွဲနဲ့ရှင်ပွဲပဲလေ။အဲ့လိုဖြစ်နေတာဆို။ခုလိုမျိုးဒီအစီအစဉ်လေးလို့တော့ပြောလိုက်တော့လေစိတ်ပေါ်လာတာပေါ့နော်။အော်ငါစကားပြောလိုက်ရရင်ပေါ့ငါဘာဖြစ်နေလဲဆိုတာလေ။ငါပြောပြလိုက်ရတယ်ဆိုရင်စိတ်ကလေးဖြစ်သွားတော့ကျေးဇူးတင်ပါတယ်။ကဲညီမရေညီမပြောတာပေါ့နော်ကျွန်တော် relate လုပ်လို့ရတာတခုอ่ะကျွန်တော်ကိုချင်းလဲစားတယ်အဲ့ဒါကိုအရန်ဒုက္ခရောက်နေတိုင်ပတ်နေတာပေါ့နော်ကိုဘေးနားမှာကိုထက်တိုင်ပတ်တဲ့သူတွေဒါမှမဟုတ်ကိုထက်မလျော့ပဲနဲ့ကိုလိုပဲဒုက္ခရောက်နေတဲ့သူတွေပေါ့နော်အဲ့လိုမျိုးတွေများနေတဲ့အတွက်တခုခုဆိုရင်ကိုကသွားပြီးတော့ဖွင့်ပြောဖို့တာမှာဖွင့်ပြောကိုစိတ်ထဲမှာရှိတာတွေသွားပြီးတော့ဖောက်ထုတ်ပြောပြလိုက်ဖို့ပေါ့မရှိရတော့တာမျိုးပေါ့နော်ဆိုတော့အဲ့ဒါကိုတယောက်တည်းဖြစ်နေတာမဟုတ်ဘူးဆိုတာလည်းသိတယ်အဲကျန်တဲ့လူတွေလည်းကိုလိုပဲဆိုတာလည်းသိတယ်ဒါပေမဲ့အဲ့လိုသိလိုက်လို့ရှင်နေကအဆိုင်ခဲကြီးကပျော်ကြတော့လားအေးပျော်သွားလားဆိုတော့မပျော်တော့ဘူးဆိုတော့တော်တော်ခံရခက်တယ်မွန်လဲမွန်ချက်နေမှာပဲဆိုတော့လွတ်ချခြင်းနဲ့ဆိုတော့ကျွန်တော်လုံးဝနားလဲလူတိုင်း at one point မှာတော့ဘာမှဆက်မလုပ်ချင်တော့ဘူးပေါ့နော်ပြုတ်လဲကြတာကြီးပဲအကုန်လုံးကဒီ battle တစ်ခုကိုတိုက်ပွဲတစ်ခုကိုတော့ fight နေကြရတာပဲဆိုတော့လေဒါပေမဲ့အမှပြောပြချင်တာအသက်ရှင်ရက်လေအသက်ရှင်ရက်လေလွတ်ချလိုက်ရတယ်မလွတ်ချချင်အသက်ရှင်ရက်ဒီနေ့လွတ်ချလိုက်လို့လည်းရတယ်ဥမာညီမကိုငုံချက်စေတဲ့အစင်မပြေမှုတွေပေါ့နော်အဲ့ဒါကိုနံပါတ်စင်လေးတက်ပြီးတော့ချာကြည့်ပါလားချက်ချင်းငုံနိုင်ပြေးတဲ့အချင်းယူပေါ့နော်အချင်းယူပြီးတော့မှတခြားစဉ်းစားပြီးတော့မှပြီးမှချာပြီးတခြားရည်တဲ့အခါမှာလည်းကိုယ်စိတ်ကိုဒုက္ခအပေးဆုံးအလိုက်စားဆုံးဒီ space အယူဆုံးပေါ့နော်အဲ့ကိစ္စကိုအဲ့ဒါနဲ့မတစ်ပြီးအဲ့လောက်ဒုက္ခတော့ပေးရတယ်အဲ့လောက်ဒုက္ခမပေးဘူးဆိုတဲ့အရာနံပါတ်1ဒုတိယပေါ့နော်နောက်ပြီးတော့နံပါတ်3လေးအဲ့လိုမျိုးရေးသွားလိုက်ချာပြီးတော့ရေးသွားလိုက်ရေးသွားရင်နံပါတ်တွေများလာတာနဲ့အမြဲဒီမှာရေးလာတဲ့နံပါတ်တွေများလာတာနဲ့အမြဲအလောက်အရေးမကြီးနေပဲနဲ့အရေးအရန်ကြီးမနေတကယ်တမ်းအရေးကြီးမနေပဲနဲ့ကိုယ်စိတ်ထဲမှာဒီလို
ဘာတိပတာပေါ့နော်အဲ့လိုနေရာယူရတဲ့ကိစ္စတသိလေးထွက်လာနေမယ်အဲ့ကြောင့်ဘာကိုလွတ်ချလို့ရတယ်ဆိုတာကိုညီမတွေ့လာနေမယ်နော်ဒါကိုညီမလုံးလည်းလုပ်ဘူးပါလိမ့်မယ်နော်အခုကျွန်တော်မှကျွန်တော်ကပြောနေရှေ့မှာဒါကိုညီမဒီကိစ္စကိုချရရတာပေါ့ညီမလုပ်ဘူးလည်းလုပ်ဘူးလိမ့်မယ်ဒါပေမဲ့ကျွန်တော်ပြောချင်တာကအားလုံးကိုလွတ်ချဖို့ကတော့မသိမဖြစ်နိုင်ဘူးတချို့တော့ကလွတ်ချလို့ရတယ်ဘာမှဖြစ်ဘူးလေစေပဲဒါပေမဲ့အကုန်လုံးလွတ်ချဖို့ကြတော့ကျွန်တော်တို့ကဒီလူဖြစ်လာပြီဆိုတာလူလောကရရောက်လာပြီဆိုတာတခုခုကိုင်ကိုကိုင်တာမျိုးဆိုတော့တခုခုကျွန်တော်အဆုတ်ကိုဆုတ်ကိုင်တာအဲ့မျိုးဆိုတော့အဲ့အကုန်လုံးလွတ်ချဖို့ဆိုတာမဖြစ်နိုင်ဘူးသဘောပြောရရင်အသက်ရှူတာလေးလံနေဘယ်လောက်ပဲလေးလံနေပါစေကျွန်တော်တို့ကအသက်ရှူတာဘောရလိုက်လို့မရဘူးဒါ basic ပဲဆိုတော့ဒါကိုလုပ်ကိုလုပ်အဲ့တော့အနည်းဆုံးတော့ကျွန်တော် appreciate လုပ်ချင်တာကညီမမှာအသက်ရှင်ကိုရှင်ရအောင်မယ်ဆိုရယ်စိတ်ချည်တယ်။နောက်ညီမပြောရတယ်မှာကျွန်တော်ကြားရတယ်။ဆိုတော့အဲ့ဒါကကုကုကလည်းပြန်ပြီးတော့ချစ်ကြည်တယ်နဲ့ appreciate လုပ်တယ်။ဆိုတော့ပြောပြဖို့ဒီ print ချလိုက်ဖို့နော်လူကြောက်ပြောပြဖို့လိုအပ်တယ်ဆိုတာလည်းလက်ခံတယ်ကျွန်တော်လက်ခံတယ်။အာပြောပြဖို့ခက်ခဲတဲ့အချိန်တွေပေါ့နော်အခုလိုမျိုးအချိန်တွေအတွက်အာဒီ mental health care provider နေနောက်ပြီးတော့ဒီ counselors တွေ professional counselors တွေပေါ့နော်။နောက်ပြီးတော့ psychiatrist တွေအဲ့ဒါရှိနေတယ်။ဒါပေမဲ့အဲ့ဒါတွေနဲ့အဲ့ဒါတွေမဟုတ်ဘူးဆိုရင်လည်းအနည်းဆုံးတော့ကျွန်တော်လိုမျိုးဒီ program လေးတွေမှာဒီမှာပြောပြီးတော့ရှင်းပြလို့ရနေပါသေးတယ်။ဆိုတော့ I hope this helps ပါ။ကျေးဇူးများကြီးတင်ပါတယ်။